ကျွန်တော်တော့နှမျောတာပေါ့ဗျာသူတို့တွေအကောင်းဆုံးတတ်နိုင်ကြမြတ်ဖန်တီးထားတဲ့ချိန်နေငွေတွေအမှုပညာတွေဆုံးရှုံးနေတယ်အဲ့ဒီအတွက်စိတ်မကောင်းဘူးပေါ့ဖြစ်နိုင်လားမဖြစ်နိုင်လားဆိုတော့ညီမလေးတို့လည်းရုပ်ရှင်တွေအများကြီးကြည့်ပုံပါပါဟဲ့လား James Bond ဆိုလို့ရှိရင်ကိုတို့ရေထဲမှာကားတွေမောင်းပြအဲဒီကမဖြစ်နိုင်ဘူးလို့သူများတွေပြောကြတယ်အခုကျတော့ဖြစ်လာပြီဟုတ်တယ်မလားဒါတော့ခိုင်မှာဖြစ်နိုင်ချေရှိတာတွေကိုရိုက်ပြကြတယ်ဆိုလို့ရှိရင်ခစ်လွန်ကားတွေရိုက်ကြနိုင်ငံတကာမှာဆိုခစ်လွန်ကားတွေအများကြီးရိုက်ကြတယ်အဲ့တော့ယုတ်တိမတန်ဘူးမဖြစ်နိုင်ဘူးလို့ဆိုပြီးတော့ကျွန်တော်တို့ကဒါဟိုအဲ့လိုသုံးသပ်လို့မရဟာခစ်လွန်ကားတွေ Avatar လိုကားမျိုးတွေဟုတ်လားစသည်အပြင်နေရာတွေကဆိုရင်ကျွန်တော်တို့ကခစ်လွန်ကားတွေပဲလေမဖြစ်နိုင်ဘူးလို့ဘာပြောလို့လဲမရဘူးကျွန်တော်အရင်ကဆိုရလေစာတနတ်ဆိုတော့ဘာတွေမှလည်းမသိဘူးအခုနိုင်ငံတကာမှာဆိုလို့ကြာဒါတွေကလည်းနေဖြစ်နေသုံးပြလာကြပြီအဲ့တော့ဆိုလိုတာကဘာလဲဆိုတော့အခုကျွန်တော်ရိုက်နေတာတွေအကုန်လုံးကလူလောကလူတဘာဝထဲမှာရှိနေတဲ့ဟာတွေကိုရိုက်ပြတယ်သူတို့ကတော့ဒီမှာပြန်ပေးဆွဲမှုမရှိဘူးပေါ့လေပြန်ပေးဆွဲတာမရှိဘူးလို့ပြောတာပြန်ပေးဆွဲမရှိဘူးเนาะတကယ်တကယ်ပြန်ပေးဆွဲနေတဲ့ကိစ္စတွေရှိလားမရှိဘူးလားဆိုတာကတော့လူလောကတွေဆင်းပြီးစုံစမ်းကြည့်မှသိမှာပဲလေเนาะနောက်ဆက်တွဲပြဿနာတွေဒါထိခိုက်နိုင်တာပေါ့အခုလက်ရှိအချိန်နေငွေတွေနှုတ်ပညာတွေဆုံးရှုံးသလိုထုတ်လုပ်သူတွေကဒါရိုက်တာတယောက်ကနေကကျွန်တော်ဇာလန်လေးအစ်တစ်ကလေးတစ်ခုဖန်တီးထားတယ်အာအက်ရှင်လေးအာစသည်အပြင်ဘလူးမျိုးလေးပေါ့နော်ရူမန့်ဆိုလို့ရှိရင်လည်းရူမန့်စရာကောင်းလေးနဲ့ကောင်းမလေးဘလူးမျိုးဆိုတဲ့ဟာတွေကိုထုတ်လုပ်သူတွေကလန့်လာလိမ့်မယ်အာမဖြစ်နိုင်ဘူးတော်ကြရင်ပိတ်လိုက်ရင်မလန့်လို့မလဲဆိုရင်ကျွန်တော်တို့အစ်တစ်ဖန်တီးဖို့ဆိုတာနည်းနည်းလေးခက်ခဲလာမယ့်အနေအထားမျိုးတွေရှိပါတယ်ကတော့ကျွန်တော်မပါပါဘူးကျွန်တော်တို့ရှင်းမှာ2မှာတည်းကျွန်တော်အဲဒီဇက်ကောင်ဇက်ကတည်သွားပြီဆိုတော့3မှာကျွန်တော်မပါပါဘူးဒါနဲ့ကျွန်တော်တို့ဒီညီကိုတွေပဲလောက်ကြဆိုတော့စိတ်မကောင်းဖြစ်တာပေါ့နော်ဖြစ်နိုင်တာကတော့သူတို့ပြန်ပြီးတော့ပြင်ဆင်ချက်ပေးပါလို့ချပေးတာမဟုတ်ဘူးလေတကားလုံးကိုပြတ်တဲ့အများပြည်သူပြတ်တဲ့မသိလို့လုပ်ပြီးလုပ်လိုက်တာဖြစ်တဲ့အတွက်စင်စာကတော့အခုလက်ရှိအခြေအနေမှာပြန်တင်ဖို့မဖြစ်နိုင်ဘူးလို့ကျွန်တော်ထင်တယ်ကျွန်တော်တို့ကတော့လွတ်လပ်လေကြိုက်လေပေါ့ဗျာအလွတ်လပ်လေကြိုက်လေဆိုလို့ကျွန်တော်တို့ကလွတ်လပ်တယ်ဆိုပြီးတော့ဟလာ NIT ရိုက်နေမှာလည်းမဟုတ်ဘူးလေဟိုဟုတ်တယ်မလား80 plus ရိုက်နေမှာလည်းမဟုတ်ဘူးအဲ့တော့ကျွန်တော်တို့ကဟိုအခုခေတ်မှာအခုအချိန်ဒီမှာပြည်သက်တွေအားလုံးလည်းမျက်စိပေါ်နားပွင့်နဲ့အသည့်အသည့်သောဖန်တီးမှုတွေကိုတောင်းတနေကြရတယ်အဲ့ဒီအတွက်ကျွန်တော်တို့ကပြည်သက်ကိုအသည့်အသည့်သောဖန်တီးမှုတွေချပြနိုင်ဖို့နေရာမှာဒါကဈာကန်တစ်ခုဖြစ်နေတာပေါ့နော်အဲ့ဒီပြဿနာလေးတွေကျွန်တော်တို့တတ်နိုင်တယ်မြတ်စင်စာဘွက်ရှိနေဦးမယ်ဆိုတော့ဖြေလျှော့ပေးစေချင်တာပေါ့နော်